1932年2月24日、ニューヨークで生まれた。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 1932年2月24日、ニューヨークで生まれ
တရားသူကြီးဦးသက်ဖေနှင့်တရားသူကြီးဦးစိန်သင်တို့ရွှေတွင်တဲ့ဦးမြသိန်းနှင့်ဒေါခင်စိန်နှင့်တဲ့ဦးမြသိန်းနှင့်ဒေါမြသွင်း၃ဦးမှောင်သည်။အောင်မြမာပြည်မြို့နှင့်ရွာမြမြအုပ်ဝေကအငှားခရံများခြားထားသောမြေကွက်ကိုတဆင့်900ကျင်းမပြုရဟုတားမြစ်ထားခြင်းရှိမရှိ။ခရံစည်းကမ်းကိုချိုးဖောက်ပြီးတဆင့်900ကျင်းသည့်ဥပဒေနှင့်စတင်သောပြည်ညင်ဖြစ်မည်ဖြစ်။ ဆုံးဖြတ်ချက်ဟင်္ဒရာခရိုင်ဝင်းကအခင်းဖြစ်မြေကွက်ကိုရယူခံတရားတို့အားအငှားချထားသည့်ခရိုင်စာချုပ်ပါစီကံချက်မှန်ငါး၌ခရိုင်ဝင်း၏ကြိုတင်သဘောတူညီချက်မရှိဘဲမြေဤတစိမ့်တရေတာကိုတဆင့်900ကျင်းမပြုရဟုသတ်မှတ်ထားသည့်မှာမှန်၏။တို့ရတွင်အောင်မြမာပြည်မျိုးနှင့်ရွာမေမြအုပ်ဝေတွင်အငှားခရံချထားသောမြေကွက်များကိုတဆင့်900ကျင်းမပြုရဟုတားမြစ်ထားသည့်ပြဋ္ဌာန်းချက်မရှိချေ။ ပုံမှန်29အငှားခရံစာချုပ်ပါစီကံများကိုချိုးဖောက်လျင်အစိုးရကိုစားခရိုင်ဝင်းသည်မြေငှားခရံရသူအားဒဏ်ငွေတက်ရိုက်နိုင်သည့်ခရံကိုဖျက်သိမ်းနိုင်သည့်ဟုသာဖော်ပြထားသည်။ယခုအမှုနှိုင်းယူခံတရပြိုင်တို့ကကြိုးတင်သဘောတူညီခွင့်မရဘဲတဆင့်အငှားချထားသည့်ကိစ္စအတွက်ခရိုင်ဝင်းကဒဏ်တက်ရိုက်ခဲ့ပြီးဖြစ်သည်။ခရံကိုမူဖျက်သိမ်းခြင်းမပြုခဲ့ပေ။ အောင်မြမာပြည်မျိုးနှင့်ရွာမေမြအုပ်ဝေရကရန်မြေကိုတဆင့်အငှားချထားခြင်းမပြုရဟုအတိအလင်းတားမြစ်ထားခြင်းရှိသည့်အလျောက်ကရန်စည်းကမ်းကိုချိုးဖောက်ပြီးတဆင့်900ကျင်းသည်ဗရိညင်အုပ်ကလေးပုံမှန်23ရဥပဒေနှင့်စတင်သောဗရိညင်ဖြစ်သည်ဟုမဆိုနိုင်ချေ။ ဘောမောင်နှင့်BRNCRN72အတွဲစနစ်ဘာမာလော်တိုင်156ကိုသဘောတူသည်။အယူခံတရလိုအတွက်တရားရုံးချုပ်ရှင်နေဦးပါအောင် အယူခံတရခန့်အတွက်တရားရုံးချုပ်ရှင်နေဦးအောင်ခင်တရားသူကြီးဦးသက်ဖေဟင်္ဒရာမြို့နယ်ပိုင်တရမယုံတွင်အယူခံတရပြိုင်တို့ကအယူခံတရလူတို့အပေါ်မြေငှားရန်ကငွေ1000ကျပ်ရလိုကြောင်းတရားစွဲဆိုရာစွဲဆိုသည့်အတိုင်အတိုင်းဒီဂရီချမှတ်ပေးလိုက်သည်။အယူခံတရလူတို့ကမကျေနပ်ရွှေဟင်္ဒရာမြို့ခရိုင်တရမယုံတို့အယူခံဝင်တော်လဲအောင်မြင်ခြင်းမရှိသည့်အလျောက်ဤဒုတိယအယူခံမှုတင်သွင်းလာခြင်းဖြစ်သည်။ ဟင်္ဒရာမြို့ဥယျာဉ်ကြီးမြောက်ကွက်ဥပိုင်အမှတ်62နှင့်90ကမြေကွက်တို့မှအစိုးရပိုင်မြေကွက်များဖြစ်ကြသည်။ဟိုမြေကွက်များကိုအစိုးရကိုစားဟင်္ဒရာခရိုင်ဝင်ကအယူခံတရပြိုင်ဥမြသည်နှင့်သာမောင်မောင်တင်တို့အားအငှားကရန်ထုတ်ပေးထားသည်။ဥပိုင်အမှတ်60လေးမြေကွက်ကိုအယူခံတရပြိုင်တို့ကအယူခံတရလူတို့အားငှားရန်ကတစ်လ59ကျပ်ဖြင့်တဆင့်ငှားရန်ထားသည်။ အယူခံတရလူတို့သည်ငှားရန်ကများကိုထောင်960လေးခုနှင့်ဖေဖော်ဝါရီလမှစ၍မပေးဘဲနေသည့်ဖြင့်အယူခံတရပြိုင်တို့သည်ငှားရန်ကကြီးကြပ်ရေးဝန်ထမ်း၌ဆန်ငှားရန်ခသတ်မှတ်ပေးရန်လျှောက်ထားပြီးအယူခံတရလူတို့အပေါ်သုံးနှစ်အတွက်ငှားရန်ကကျွေးဝင်များကိုတောင်းဆိုခဲ့ခြင်းဖြစ်သည်။ ဤဒုတိယအယူခံမှုတွင်ဥပဒေပြဿနာတရက်တာလျှင်စဉ်းစားရန်ရှိပါသည်။ထိုပြဿနာမှာအယူခံတရပြိုင်တို့သည်အငှားကရန်စာချုပ်စည်းကမ်းကိုဖောက်ပြက်ပြီး မြေဤတစိမ့်တရေတာကိုတဆင့်900ကျင်းသည့်ဗရိညင်အုပ်ကလေးပုံမှန်23အရာပြည့်ပြည့်နေသောကြောင်းငှားရန်ကများကိုတောင်းဆိုခြင်းမပြုနိုင်ပါဟုအယူခံတရလူတို့၏တရားရုံးချုပ်ရှိနေဦးပါအောင်ကတင်ပြသွားသည်။ဟင်္ဒရာခရိုင်ဝင်ကအခင်းဖြစ်မြေကွက်ကိုအယူခံတရပြိုင်တို့အားအငှားချထားသည့်ကရန်စာချုပ်ပါစီကံချက်အမှတ်9၌ခရိုင်ဝင်၏ကြိုတင်သဘောတူညီချက်ရမရှိပဲ။ မြေဤတစိမ့်တရေတာကိုတဆင့်900ကျင်းမပြုရဟုသတ်မှတ်ထားသည်မှာမှန်၏။အောင်မြမာပြည်မျိုးနှင့်ရွာမေမြအုပ်ဝေတွင်အငှားခရံချထားသောမြေကွက်များကိုတဆင့်900ကျင်းမပြုရဟုထားမြစ်ထားသည့်ပြဋ္ဌာန်းချက်မရှိချေ။ပုံမှန်20၌အငှားကရံစာချုပ်ပါစီကံများကိုချိုးဖောက်လျင်အစိုးရကိုစားခရိုင်ဝင်သည်မြေငှားခရံရသူအားဒဏ်ငွေတက်ရိုက်နိုင်သည့်ခရံကိုဖျက်သိမ်းနိုင်သည့်ဟုသာဖော်ပြထားသည်။ ယခုအမှုနှိုင်းအယူခံတရပြိုင်တို့ကကြိုတင်သဘောတူညီခွင့်မရဘဲတဆင့်အငှားချထားခဲ့သည့်ကိစ္စအတွက်ခရိုင်ဝင်ကဒဏ်တက်ရိုက်ခဲ့ပြီးဖြစ်သည်။ခရံကိုမူဖျက်သိမ်းခြင်းမပြုခဲ့ပေ။အောင်မြမာပြည်မျိုးနှင့်ရွာမေမြအုပ်ဝေအရကရံမြေကိုတဆင့်အငှားထားချထားခြင်းမပြုရဟုအတိအလင်းတားမြစ်ထားခြင်းရှိသည့်အလျောက်ကရံစည်းကမ်းကိုချိုးဖောက်ပြီးတဆင့်900ကျင်းသည့်ဗရိညင်အုပ်ကလေး
ပုံမှန်23ရက်ပြည့်နှစ်စံကျင်သောဗရင်းညင်ဖြစ်သည်ဟုမဆိုနိုင်ချေထိုအတိုင်းပင်ဘိုးမောင်နှင့်BRNCRN ချစ်တီတက်တော်မှုတွင်ဆုံးဖြတ်ထားခြင်းကိုကျွန်ုပ်တို့သဘောတူသည်ဖော်ပြပါအကြောင်းများကြောင့်ဤဒုတိယအယူခံမှုကိုတရားစီရင်ရွက်ပေးလိုက်သည်